อ๋อเจ้าเจ้าเนี่ยตาตั้วเจ้าเนี่ยญาติเลยปูဖြစ်ပါတယ်အဓိကတော့ตาအတွက်ပါပဲ तू ว่า तू อ่ะဇူးကြိုက်တယ်တရိษံလေးတွေချက်တဲ့အတွက်ဇူးကိုပို့ပေးတယ်စင်စခန်းကိုပို့ပေးတယ်တခြားအခုပေးရကတော့နော်မိသားစုเนี่ยအပန်းဖြေခီးအတွက်ဖြစ်ပါတယ်နှစ်တိုင်းဆိုတာဘယ်လိုခေါ်မလဲပေးရဒီမှာများသောအားဖြင့်ဒီဒေါင်နိုင်ရက်တွေကြာကျွန်တော်တို့ကလည်းပွဲရရှိတာဟုတ်ပွဲရရှိတဲ့အတွက်ကိုဟိုဂျားထဲမှာလွတ်တင်တဲ့ရက်ကလေးတွေမှာမိသားစုကိုအချိန်ပေးရတာပေါ့လေအဲ့လိုမျိုးပေါ့အဓိကတော့ကျွန်တော်သားကိုလိမ္မာရင်ကြည်အောင်နောက်တစ်ခုကကိုစဉ်းစားဆင်ခြင်နိုင်အောင်နောက်ပြီးတော့ကိုဟိုအမားမန်ဆုံးဖြတ်နိုင်အောင်ပေါ့နော်ဟိုငယ်ပေမဲ့ငယ်တဲ့အတိနဲ့တင်းတင်းရောက်ပတ်တဲ့သူ့ကိုဟိုစကားမျိုးလေးတွေပြောဖို့ဆိုဖို့အဓိကအဲ့ဒါထားပြီးတော့ပုံစံဆုံးပါပါသားကိုအဓိကတော့ဒါအခုကတော့သူကဟိုရေသားကြီးလည်းဖြစ်ခြင်းနဲ့မိသားသမီးလည်းဖြစ်ခြင်းနဲ့စစ်သားကြီးလည်းဖြစ်ခြင်းနဲ့အဲ့လိုမျိုး mind ရှာတဲ့သူလည်းဖြစ်ခြင်းနဲ့သူဖြေခဲ့ရပါတော့နော်ဖြေပါတော့ဒါအဓိကတော့သားလေးကိုသူ့အတွက်သူကြည်လာခြင်းမသူ့ရဲ့ရွေးချယ်မှုလမ်းကြောင်းပေါ်မှာအကောင်းဆုံးဖြစ်အောင်ကျွန်တော်တို့ကတော့ကုညီဖြည့်ဆည်းပေးရမှာပေါ့နော်တုံတင်ရမှာပေါ့သားကို drama သူကတကယ်ပြောရမယ်ဆိုတာကျွန်တော်တို့အိမ်မှာတငယ်ချင်းတွေနဲ့အဲစားကြတော့ကြဂီတာတီးကြပြီဆိုသူကအဲ့မှ drum ရှိလို့ရှိရင် तू ဝင်ဝင်တီးတယ်အဲ့ဒီကနည်းနည်းတတိထားမယ်အော် तू drum ဝါသနာပါတယ်ပေါ့နော်နောက်ပိုင်းကျတော့ तू အเจ้าမှာ तू drum ကိုယူလိုက်တယ်ယူလိုက်တော့ drum မှာ music မှာ तू drum ကိုယူလိုက်တယ်အဲ့အเจ้าကသူ့ရဲ့ဆရာနဲ့တေချာသူ့ကိုစနစ်တကျသင်ပေးပါတယ်နောက်ကျပိတ်ရက်ဒီမှာကျတော့လဲတားကိုအိမ်မှာအဲ့ဆရာနဲ့ပြန်ပြီးတော့ဒီမှာအလုပ်ပြန်ထပ်ပြီးတော့တင်ပါ